နာမည်ကြီးမင်းသမီးတွေထက်တာလွန်နေတဲ့တရုတ်ဆောင်ပုံတွေကြောင့်အကယ်ဒမီရဖို့နာမည်ကြီးနေတဲ့မီမီကိုကိုမီမီကိုကိုက MRTV 4မှာစတင်တရုတ်ဆောင်ကလေးကနာမည်ကြီးခဲ့သူဖြစ်ပါရဲ့ရှင်။နိုင်ငံခြားဆန်တဲ့မျက်နှာပုံစံရှိပြီးတရုတ်ဆောင်တဲ့အခါလုံးဝဟန်ပန်းအမှုရာတွေမများပဲအပေါ်လိုမရှိကွက်တိတရုတ်ဆောင်နိုင်သူပါနော်။လူမှုရေးအရှုပ်အရှင်ငွေကြေးကိစ္စအရှုပ်ရှင်းနေတဲ့မီမီကိုကိုကိုအားပေးကြတဲ့ပရိသတ်တွေလည်းများစွာရှိကြပါရဲ့။မီမီကိုကိုကပြားရိုင်ဇလန်တန်နဲ့တဟုန်တို့အောင်မြင်ခဲ့ပါရဲ့။ပြားရိုင်အိုင်တွေကမြိုင်ဇရုပ်ကိုတော့မင်းသမီးအများစုကတရုတ်မဆောင်ကျင်ကြပေမဲ့မီမီကိုကိုကတော့ဇရုပ်ပြီးပြအောင်တရုတ်ဆောင်နိုင်ခဲ့ပါရဲ့။ပြားရင်အိုင်ဇလန်နဲ့အောင်မြင်ပြီးနောက်ပိုင်းမှာမီမီကိုကိုကိုရုပ်ရှင်စကားကြီးတွေမှာတရုတ်ဆောင်ဖို့အတွက်ပရိသတ်တွေကတိုက်တွန်းကြပါတယ်။မီမီကိုကိုကဇလန်တွဲတွေမှာပဲတရုတ်ဆောင်နေခဲ့ပြီးရိုက်သမျှလည်းအောင်မြင်နေခဲ့ပါတယ်ရှင်။ရုပ်ရှင်စကားကြီးတွေရရပေမဲ့လည်းအကယ်ဒမီရစေမဲ့ရုပ်ရှင်စကားတွေမဟုတ်ဘဲဟာတာရုပ်ရှင်တွေသာဖြစ်နေခဲ့ပါတယ်။ဒီတစ်ခါမှာတော့မီမီကိုကိုကသူ့ရဲ့အနုပညာအရေးအသွေးတွေကိုအားလုံးသိအောင်ခြားပြခဲ့ပါတယ်။လာမယ့်စက်တင်ဘာလဇန်မှာတော့မီမီကိုကိုတရုတ်ဆောင်ထားတဲ့သဘင်သံမလေးများနှင်းစီရုပ်ရှင်ဇာတ်ကားကြီးကိုယုံတင်ပြသတော့မှာဖြစ်ပါတယ်။ဒီရုပ်ရှင်ဇာတ်ကားထဲမှာတော့မီမီကိုကိုကသဘင်သံများနှင်းစီရဲ့အမေမြဆန်းချီနေရကနေတရုတ်ဆောင်ထားပြီးတော့သဘင်သံတွေကိုမုံတီးနေတဲ့အမျိုးသမီးတယောက်အဖြစ်ပါဝင်ထားပါတယ်။သဘင်သံများနှင်းစီရုပ်ရှင်ဇာတ်ကားကြီးကိုတော့တက်တက်ဆဒရိုက်တာတယောက်ကရိုက်ကူးထားတာဖြစ်ပါတယ်။သဘင်သံများနှင်းစီဇလန်တွေကလည်းအောင်မြင်ခဲ့ပြီးအခုတော့ယုံတင်ရုပ်ရှင်ဇာတ်ကားကြီးအဖြစ်ပြောင်းလဲရိုက်ကူးလိုက်တာဖြစ်ပါတယ်။မြန်နှင်းစီအမေဖြစ်သူနေရာကိုဘယ်မင်းသမီးကတရုတ်ဆောင်မလဲဆိုတာကိုပရိသတ်တီအားလုံးကစိတ်ဝင်စားနေကြပါတယ်။ဒရိုက်တာကဇက်ကားရဲ့အဓိကဇက်ဆောင်မင်းသမီးရဲ့နာမည်ကိုအချင်းအကြကြီးလျှို့ဝှက်ထားပါတယ်။ထရီလာပြသတဲ့အချိန်မှသာဇက်ဆောင်မင်းသမီးနေရာကိုမီမီကိုကိုကတရုတ်ဆောင်ထားကြောင်းအားလုံးသိအောင်ချပြခဲ့ပါတယ်။အင်တာဗျူးတွေမှာလည်းမီမီကိုကိုကိုအငိမ့်ကတဲ့ဇက်ကားမှာတရုတ်ဆောင်ထားသလားလို့မေးရင်မီမီကိုကိုကအငိမ့်မကပါဘူးလို့သာပြန်ဖြေလို့ရှိပါတယ်။တမင်တဲ့မြနှင်းစီဇက်ကားထဲမှာမိမိကိုကိုကတရုတ်ဆောင်ချပေမဲ့အငိမ့်ကရတဲ့ဇက်ဝင်ခန်းတွေမပါဝင်ခဲ့ပါဘူး။ထွေလာထဲမှာတော့မိမိကိုကိုရဲ့တရုတ်ဆောင်ချက်တွေကလူတိုင်းအာရုံကိုဖန်ဆာသွားနိုင်ခဲ့ပါတယ်။တမင်တဲ့မြနှင်းစီရုပ်ရှင်ဇက်ကားကြီးထွေလာထွက်ရှိပြီး24နာရီမပြည့်ခဲ့မှာပဲကြီးစုသူတန်းကျော်ကိုရောက်ရှိသွားခဲ့ပါတယ်ရှင်။ဒီဇက်ကားကြီးထဲမှာတော့ကိုလိုနီခေတ်ကိုနောက်ခံထားပြီးတော့ရိုက်ကူးထားတာဖြစ်ပါတယ်။နောက်ခံအပြင်ဆင်အဝတ်အစားအပြင်ဆင်တွေကိုလည်းအသေးစိတ်ဖန်တီးထားပါတယ်။မီမီကိုကိုကထက်မြက်ပြီးပြက်သားတဲ့အမျိုးသမီးတယောက်ဖြစ်တရုတ်ဆောင်ရတာဖြစ်ပါတယ်။တစ်ချိန်တည်းမှာပဲသူ့အလှတွေကိုလည်းအတိအကျပြသနိုင်ပြီးမျက်နှာအမူအရာတွေကအစတရုတ်ဆောင်နေတယ်လို့တောင်မထင်ရပဲတဘာဝနဲ့ထက်တူကြနေခဲ့ပါတယ်။မီမီကိုကိုရဲ့တရုတ်ဆောင်ချက်တွေကခက်ခဲတဲ့အပြင်ပညာသားပါပြီးမှဝိုင်းရင်တရုတ်ဆောင်ဖြစ်လို့အရန်ကိုပြင်ပြနေခဲ့ပါတယ်။ဒီရုပ်ရှင်ဇာတ်ကားကမီမီကိုကိုကိုအဓိကဦးစားပေးထားတဲ့ဇာတ်လမ်းဖြစ်ပြီးတော့မင်းသားကလည်းတသက်စတရုတ်ဆောင်ဖြစ်ပေမဲ့တရုတ်ဆောင်ကောင်းနေခဲ့ပါတယ်။ထရီလာကိုကြည့်ပြီးနောက်မှာတော့ဒီနေ့ရဲ့အမျိုးသမီးဇက်ဆောင်စုကမီမီကိုကိုအတွက်ပဲဆိုပြီးတော့လဲပရိသတ်တီကထင်ကြည်ပေးနေကြပါတယ်။ဒီနေ့မှာတော့ယုံတင်ရုပ်ရှင်ဇာတ်ကားတွေကများပြားပြီးအမျိုးသမီးဇက်ဆောင်စုအကယ်ဒမီအတွက်တက်ပြေးနေသူတွေကလည်းအများကြီးရှိနေပါတယ်။နာမည်ကြီးမင်းသမီးတွေရဲ့ရုပ်ရှင်တွေကလည်းယုံတင်ထားပြီးတော့သူတို့လည်းအကယ်ဒမီအတွက်နာမည်ကြီးနေကြသူတွေပါ။ရုပ်ရှင်ကားကြီးတွေနဲ့အပြိုင်ဆိုင်ယုံတင်နေတဲ့အချိန်မှာတော့မီမီကိုကိုကတကားတဲ့နဲ့အကယ်ဒမီစုကိုရနိုင်အောင်ကြိုးစားထားပါတယ်ရှင်။မီမီကိုကိုကသဘင်သံမြနှင်းစီရုပ်ရှင်ဇာတ်ကားကြီးနဲ့အကယ်ဒမီရနိုင်မယ်လို့ထင်ပါလား။သူ့ရဲ့တရုတ်ဆောင်ချက်တွေကိုရောသဘောကျရလားဆိုတာကိုကိုမမပြောသွားပြီးခဲ့ပါအောင်နော်။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်။